Okay အားလုံးပဲမင်္ဂလာပါဒီနေ့မှာတော့မိတ်ဆွေတွေကိုကျွန်တော်က Telegram အသုံးပြုတဲ့သူတွေအတွက် Channel ထောင်နည်းရဲ့ Group ထောင်နည်းရဲ့ Comment Section ထနည်းရဲ့ကိုဒီနေ့မှာကျွန်တော်က Sharing လုပ်ပေးသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ Telegram နဲ့ကိုကျွန်တော်အရင်ဝင်လိုက်ပါ Okay Telegram နဲ့ကိုရောက်ပြီဆိုတာနဲ့မိတ်ဆွေကဒါ Channel အရင်ထောင်မှာပေါ့နော်Channel အရင်ထောင်မှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီအောက်မှာရှိတဲ့ခဲတံပုံစံလေးကိုချက်နှိပ်လိုက်မယ်နှိပ်ပြီးဆိုတာနဲ့ကျွန်တော်တို့ဒီမှာအပေါ်ဆုံးမှာရှိပါတယ် new group ရှိရဲဒီမှာ new secret chat ဆိုတာရှိရဲနောက်ပြီးတော့ new channel ဆိုတာရှိရဲပေါ့နော်ဒီသုံးခုရှိရဲ့အနက်မှာကျွန်တော်အရင်ဆုံးဒီ channel ရင်ထောင်လိုက်မယ် new channel ကိုအရင်လုပ်လိုက်ပါမယ် Okay new channel ကိုရောက်ပြီဆိုတာနဲ့ဒီမှာဆိုရင်ကျွန်တော်တို့ channel နာမည်ကိုရေးရမှာဖြစ်ပါတယ် channel နာမည်ကိုကြိုက်တဲ့နာမည်တစ်ခုကိုရေးလိုက်ပါဒီမှာဥပမာအနေနဲ့ကျွန်တော်ရေးလိုက်ပါမယ် Okay channel နာမည်ကိုရေးပြီးဆိုတာနဲ့အောက်မှာလည်းဒီမှာ discussion ဆိုတာပါတယ်ပေါ့နော် discussion ဆိုတာပါလဲဆိုရင်ဒါ message channel ကဘာအတွက်ထောင်တာလဲknowledge တွေကို sharing လုပ်ပြီးတဲ့ channel လားဒါမှမဟုတ်ရင် gaming တွေပြတဲ့ channel လားအားမဟုတ်ရင်တခြားကို page နဲ့ကို channel နဲ့သက်ဆိုင်တဲ့အကြောင်းအရာတွေကိုဒီနားမှာရေးလို့ရမှာကျွန်တော်ကဒီမှာဥပမာအနေနဲ့ knowledge sharing လို့ချက်ရေးလိုက်မယ်ဥပမာအနေနဲ့မိတ်ဆွေတွေကိုကျွန်တော်ထောင်းပြပဲဖြစ်ပါတယ် Okay ဒီလေးရပြီဆိုတာနဲ့ကျွန်တော်ဒီညာဘက်မှာရှိတဲ့အမှန်ကျလေးကိုတစ်ချက်နှိပ်ပြီးပါ Okayနှိပ်လိုက်တာနဲ့ကျွန်တော်တို့ဒီနေရာကိုရောက်လာမယ်ဒီနေရာမှာဆိုရင်ဒီမှာနှစ်ခုတွေ့ရပါတယ်เนาะဘာလဲဆိုရင် public channel ရဲ့အောက်မှာရှိရဲ့ private channel ပဲဖြစ်ပါတယ် public channel ကိုထောင်ထားမယ်ဆိုရင်ဒါမိတ်ဆွေရဲ့ channel ကိုဒါလူတိုင်းမြင်ရမှာပေါ့เนาะလူတိုင်းမြင်နိုင်မယ်ပြီးတော့ဝင်ရောက်အသုံးပြုနိုင်မယ်ပေါ့နော် Okay private channel ကိုရေးထားရဆိုရင်တော့ဒါမိတ်ဆွေက link ပေးပြီးတော့ join ခိုင်းမှသာလျှင်အဲ့လူကဒီ channel ကိုဒါဝင်ရောက်အသုံးပြုလို့ရမယ်ဝင်ရောက်လေ့လာလို့ရမယ်ပေါ့နော် Okay ဒီမှာဥပမာအနေနဲ့လောက်ပြမှာဖြစ်တဲ့အတွက်ကျွန်တော်ဒီ Okay အခုခါမှာတော့ကျွန်တော်ဒီ public channel ကိုပဲလုပ်လိုက်မယ်ပေါ့နော် private ကိုမလုပ်တော့ဘူး public channel လုပ်ရွေးလိုက်မယ်ရွေးပြီးဆိုတာဒီအောက်မှာသူက permanent link ဆိုတာရှိရပေါ့နော်အဲ့ဒါကဒါမိတ်ဆွေ channel ရဲ့ link ကိုကိုယ်တိုင်သတ်မှတ်လို့ရမှာဖြစ်ပါတယ် Okay team ရဲ့နောက်မှာကျွန်တော်ရေးလိုက်မယ်ရေးတဲ့နေရာမှာဒီနေရာမှာရေးတဲ့နေရာမှာမိတ်ဆွေသတိထားမှာကsmall letter ဖြစ်ရမယ်နောက်ပြီးတော့ small letter ရဲ့နောက်မှာမှဒါ1 2 3လေးကိန်းကနန်းလေးတစ်ခုပါမယ်ပေါ့နော် Okay အရင်ဆုံးကျွန်တော်ရေးလိုက်မယ်ဒီမှာဆိုရင်ဒါ small letter ပဲရှိသေးတယ်နောက်ကကိန်းကနန်းမပါသေးဘူးမပါသေးတဲ့အတွက်ကြောင့်သူကဒီမှာ this name is already taken ဆိုတာပြရပေါ့နော် Okay အနီးပြရင်မရသေးဘူးပေါ့နော်ဘာပြအနီးပြရင်မရသေးဘူး Okay နောက်ကနေမှကျွန်တော်ကိန်းကနန်းလေးတစ်ခုနှစ်ခုတော့ထည့်လိုက်မယ် Okay ဒီမှာအနီးပြရင်မရသေးဘူးပေါ့နော်ဒီအလဲကနေမှကျွန်တော် channel ထပ်ထည့်လိုက်မယ် Okay ဒီမှာဆိုရင်အစိမ်းလေးပြသွားပြီပေါ့နော်အစိမ်းပြသွားရင်ဆိုရင်ဒါ channel link อ่ะဆိုရင်ရသွားပြီပေါ့နော် channel link ရသွားပြီဆိုတာနဲ့ကျွန်တော်တို့ဒီအမှန်ကျလေးကို channel လိုက်ပါ Okay ဒီနေရာလေးကိုရောက်လာပြီဆိုရင်ဒီနေရာကဒါ subscriber ဆိုတာကမိတ်ဆွေဖုန်းထဲမှာရှိတဲ့မိတ်ဆွေတွေကိုဒီကိုယ့်ရဲ့ channel ကိုဒါ subscribe လုပ်ခိုင်းလို့ရမှာဖြစ်ပါတယ် Okay ကိုက subscribe လုပ်ခိုင်းနေတယ်ဆိုရင်ရွေးလို့ရပါတယ် Okay ကိုကြိုက်တဲ့နာမည်ကိုဒီမှာရွေးပြီးတော့ထည့်လို့ရမှာပေါ့နော်ရွေးပြီးဆိုတာနဲ့ကျွန်တော်ဒီကောင်နှိပ်လို့ရပါမယ်နော်ကျွန်တော်ကမရွေးတော့ဘူးဗျာမရွေးတော့တာဖြစ်တဲ့အတွက်ကျွန်တော်ဒီကောင်တစ်ခါလေးနှိပ်လိုက်မယ် Okay နှိပ်လိုက်တာနဲ့ဒီမှာဆိုရင်ဒါ channel လေးကအောင်မြင်စာရသွားပြီပေါ့နော်ပြန်ထပ်လိုက်မယ် Okay channel လေးကိုရသွားပြီဆိုတာနဲ့ဒါမိတ်ဆွေတို့channel ကိုစတင်ပြီးတော့အသုံးပြုလို့ရမှာဖြစ်ပါတယ် Okay မိတ်ဆွေရေးသမျှပို့တိုင်းကိုလည်းမိတ်ဆွေရဲ့ member တွေကအကုန်လုံးမိတ်ဆွေ channel ကိုဝင်ရောက်ကြည့်တဲ့လူတွေအကုန်လုံးမြင်ရမှာပေါ့နော် Okay
ဒီမှာဆိုရင်ဒီမှာ comment section လေးမပါသေးဘူးပေါ့နော် Facebook တို့လိုမျိုး comment section ထည့်ခြင်းလဲဆိုရင်ထည့်ပြပါမယ် okay ကျွန်တော်အရင်ဆုံးဒီ comment section ထည့်မှာဖြစ်တဲ့အတွက်ဒီကောင်လေးကိုတစ်ချက်နှိပ်လိုက်ပါ okay နှိပ်ပြီးဆိုတာနဲ့ကျွန်တော်တို့ဒီညာဘက်မှာရှိ edit ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါဒီနေရာကိုရောက်လာမယ်ဒီနေရာကိုရောက်လာရင်ဒီမှာအောက်မှာရှိတဲ့ဒီအလဲမှာရှိတဲ့ကောင်လေးကိုတစ်ချက်နှိပ်လိုက်ပါဒီကောင်လေးကိုတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးဆိုတာနဲ့ဒီမှာ create is a new group ဆိုတာရှိရပေါ့နော်အဲ့ကောင်လေးကိုတစ်ချက်နှိပ်လိုက်ပါ okay နှိပ်လိုက်တာနဲ့ဒီမှာဒါဒီနေရာမှာဒါ group name လေးကိုတစ်ချက်ရေးလိုက်ပါနော်ဥပမာအနေနဲ့ကျွန်တော်တစ်ခုရေးလိုက်မယ် okay group name လေးရပြီဆိုတာနဲ့ကျွန်တော်တို့ဒီအောက်မှာရှိရဲ့အမှန်ချက်လေးကိုတစ်ချက်နှိပ်လိုက်ပါ okay ကျွန်တော်တို့ပြန်ထွက်လိုက်မယ် okay ဒီနောက်ရပြန်ရောက်လာမယ်ပေါ့နော်ပြန်ရောက်လာပြီဆိုတာနဲ့ကျွန်တော်နောက်ထပ်စလုံးတစ်ခုထပ်ရေးလိုက်မယ်ဗျာရေးလိုက်မယ် okay ရေးလိုက်တာနဲ့ဒီအောက်မှာဒီမှာတွေ့လားlist comment ဆိုတာရှိရပေါ့နော်အဲ့ကောင်လေးကိုတစ်ချက်နှိပ်ပြီးတော့ဒီစာကြောင်းရဲ့အောက်မှာ comment တွေထပ်ပြီးတော့ man လို့ရမှာဖြစ်ပါတယ် okay ချက်ရေးလိုက်မယ် okay ဒါဆိုရင်ရသွားပြီပေါ့နော်ဒီအောက်မှာ1 comment ရှိသွားပြီပေါ့နော် okay ဒီလို comment section လေးထည့်တာပါ okay ဒါပါပဲเนาะဒါမိတ်ဆွေတို့ကိုကျွန်တော်ကမဟုတ်သေးပါဘူး okay အခုဆိုရင်ဒါ comment section လေးရသွားပြီပေါ့နော်နောက်ပြီးတော့ကျွန်တော်ပြန်ထွက်လိုက်ပါထွက်ပြီးတော့ဒီ group ထဲကိုတစ်ချက်ဝင်လိုက်ပါ group ထဲမှာဆိုရင်ဒီမှာ private group ဆိုတာကြီးရဖြစ်နေပေါ့နော်အဲ့ဒီခါမှာကျွန်တော်ဒီကောင်ကိုတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးဆိုတာနဲ့သူ့ကို edit ထည့်နေလိုက်မယ်ဒီကိုရောက်လာရင်ကျွန်တော်တို့ဒီကောင်ကိုတစ်ချက်ထည့်နေလိုက်မယ်ဒီထဲကိုရောက်တာနဲ့ကျွန်တော်တို့ဒီခဲတဲ့ပုံစံလေးကိုထည့်နေလိုက်မယ်နှိပ်ပြီးရင်ဒီမှာ group type ဆိုတာရှိရပေါ့နော် group type ကိုတစ်ချက်နှိပ်လိုက်မယ် okay ဒီမှာ private ဖြစ်နေရကြီးကိုကျွန်တော်တို့ public ပြန်ပြောင်းလိုက်မယ်ဗျာခုနကကျွန်တော်က public channel လောက်ထားဖြစ်တဲ့အတွက် group ကိုလည်း public group ကိုကျွန်တော်ပြန်လုပ်လိုက်မယ်ပေါ့နော် okay ဒီမှာဆိုရင် link ထပ်ရေးလို့ရမယ်ဒါကတော့ group link သက်ပါ sorry group မှာဆိုရင်တော့သူကဒီမဲ့ကိန်းကနန်းမပါလဲရရပေါ့နော်ဒါပေမဲ့ကျွန်တော်ကိန်းကနန်းလေးပါထည့်လိုက်မယ် okay ဒါလေးဆိုပို့ပြည့်စုံသွားပါပေါ့နော် okay group ဒီလိုလေးရသွားပြီဆိုတာနဲ့ကျွန်တော်တို့ဒီ manage လေးကိုချက်နေလိုက်ပါဒီ manage လေးကိုထပ်နေလိုက်မယ် okay ဒီမှာဆိုရင်လည်းဒါ group မှာလည်း public group ဖြစ်သွားပြီပေါ့နော် okay ဒါပါပဲဗျာဒါမိတ်ဆွေတွေကိုကျွန်တော်ကမှာဆိုရင်လည်း public group ဖြစ်သွားပြီပေါ့နော် okay ခုနကကျွန်တော်တို့ဒီ channel တွေကနေမှ man ခဲ့တဲ့ဟာတွေဒီမှာ man ခဲ့တဲ့ဟာတွေကဒီ group ထဲမှာတက်ရောက်နေမှာပေါ့နော် okay ခုနကဒီမှာရေးလိုက်တယ်ဒီမှာနောက်ထပ်တစ်ယောက်ကဝင် man တဲ့ပုံစံမျိုးလေးပါ okay ဒီ group မှာပဲတက်မြင်နေရမှာပေါ့နော်ဒီမှာဆိုရင်လည်းဒါ member တွေပါလေထပ်ထည့်လို့ရတယ်ပေါ့နော် okay ဒါပါပဲဗျာဒါမိတ်ဆွေတို့ကိုကျွန်တော်ကဒီနေ့မှာဆိုရင် channel ထောင်နည်းရဲ့ group ထောင်နည်းရဲ့ဒါ comment section ထည့်နည်းရဲ့ကိုမိတ်ဆွေတို့ကိုကျွန်တော်က sharing လုပ်ပြီးသားပဲဖြစ်ပါတယ် okay